န်ကိုသူတို့ရဲ့ streaming service မှာပြသဖို့အတွက်လာရောက်ဝယ်ယူကြပါတယ်။ဒါမဲ့လည်းတွန်ကျူစာရုပ်ရှင်ရုံမှာပဲပြရမယ်။ရုပ်ရှင်ရုံမှာပြလို့ရမယ့်အချိန်ရောက်မှသာလျှင်ဒီကားကိုဖြတ်မယ်ဆိုပြီးတော့တောက်လျှောက်ညင်းပယ်ခဲ့တဲ့အတွက်ဒီကားကိုရုပ်ရှင်ရုံတွေပြန်ဖွင့်နိုင်တဲ့အချိန်ကြာမှသာကြီးရှုနိုင်ခဲ့တာဖြစ်ပါတယ်။သူရဲ့ဆုံးဖြတ်ချက်ဟာလည်းမှန်ခဲ့ပြီးတော့ဒါဟာ2022ခုနှစ်ရဲ့ဝင်ငွေအကောင်းဆုံးရုပ်ရှင်စီးမားဝင်ခဲ့တဲ့အပြင်တွန်ကျူစာရဲ့တရံတစ်လျှောက်မှာတော့ဝင်ငွေအကောင်းဆုံးရုပ်ရှင်ကားတကားအဖြစ်ပါစီးရင်ဝင်ခဲ့တာဖြစ်ပါတယ်။ပိုပြီးအောင်မှချီးကျူးဖို့ကောင်းတာကတော့2019ခုနှစ်ကနေပြီးတော့2022ခုနှစ်အထိကာလအတွင်းမှာဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ရုပ်ရှင်ကပေါက်ကြားသွားတာမျိုးတွေလုံးဝမဖြစ်ခဲ့ရဖြစ်ပါတယ်။အဲဒီကရဲမှာတွန်ကျူစာရဲ့အထက်ရာရှိဖြစ်တရုတ်ဆောင်တဲ့နေရာမှာပါဝင်တဲ့ဂျွန်ဟမ်ကတော့ဇလန်းကိုလုံးဝတော့မဖတ်ဘဲနဲ့အဲ့ဒီမှာပါရမယ်ဆိုတာနဲ့တန်းပြီးတော့လက်ခံခဲ့တာဖြစ်ပါတယ်။ပြောအရေးရုပ်ရှင်ထဲမှာပြစ်မှတ်ထားတဲ့နိုင်ငံကိုတော့နမဲအားဖြင့်တိုက်ရိုက်ထုတ်ဖော်ပြသခဲ့ခြင်းမရှိပါဘူး။တကယ်အရင်ဆိုတဲ့နိုင်ငံတစ်ခုအဖြစ်ပဲသူတို့ကဖော်ပြထားခဲ့ရဖြစ်ပါတယ်။1986ခုနှစ်တော့ကန်ကားမှာဆိုရင်တော့ရန်သူလေယာဉ်တွေမှာပါဝင်တဲ့အနေအထားတစ်စိမ့်ဟာလက်ရှိတော့ကန်မက်ပရစ်ကရန်သူလေယာဉ်တွေမှာလည်းပါဝင်ပါတယ်။ဒါဟာမြောက်ကိုရီးယားနိုင်ငံရဲ့လေယာဉ်တွေမှာပါဝင်တဲ့တစ်စိမ့်ဖြစ်ပါတယ်။ဒါမဲ့လည်းသူတို့ထိတ်တိုက်ရင်ဆိုင်ရတဲ့ပြင်စမမျိုးဆက်တိုက်လေယာဉ် Su-57 လေယာဉ်တွေဟာရုရှားကထုတ်လုပ်ထားတဲ့တိုက်လေယာဉ်တွေဖြစ်ပါတယ်။2022ခုနှစ်ရောက်တဲ့အထိအစင်းရီဒါဇင်ပမာဏလောက်ထိပဲထုတ်လုပ်ထားတာဖြစ်ပြီးတော့ရုရှားတနိုင်ငံတွေကအသုံးပြုနေတာဖြစ်ပါတယ်။ပြီးတော့လေအဲ့ထဲမှာရန်သူတွေဟာ F-14 ထုံးခတ်တိုက်လေယာဉ်တွေပိုင်ဆိုင်ထားတာကိုတွေ့ရပါတယ်။အမှန်တမ်းပြောရရင်တော့ထုံးခတ်ကိုတရားဝင်အသုံးပြုတာကအမေရိကန်နဲ့အီရန်ပဲရှိပါတယ်။အမေရိကန်ကထုံးခတ်တွေကို2006ခုနှစ်စက်တင်ဘာလမှာအလုံးကိုအနားပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့သူတို့ပြစ်မှတ်ထားတဲ့နိုင်ငံဟာဘယ်နိုင်ငံလဲဆိုတာကိုတော့တိတိကျကျဖော်ပြထားခြင်းမရှိပါဘူး။အဲ့ထဲမှာတိုက်ဆိုင်တာတခုရှိပါတယ်။တွန်ကျူစ်အဖွဲ့ထဲမှာပါဝင်တဲ့လေယာဉ်နောက်ခန်းမှာထိုင်းတဲ့ဘော့ဆိုတဲ့နေရာမှာတရုတ်ဆောင်တဲ့လူးဝစ်ဖူးမန်ဟာနိုင်ငံကျော်မင်းသားဘေးဖူးမန်ရဲ့သားဖြစ်ပါတယ်။ဘေးဖူးမန်ဟာ1996ခုနှစ်ကထွက်ရှိခဲ့တဲ့ Independent Day ရုပ်ရှင်မှာသမ္မတကြီးသောမတ်ဝစ်မိုအဖြစ်တရုတ်ဆောင်ခဲ့ပါတယ်။သူဟာလည်းအဲ့တုန်းက F-18 တိုက်လေယာဉ်ကိုမောင်းနှင်ခဲ့ရဖြစ်ပါတယ်။ဒီကားထဲမှာတော့ F-18 ကနေဆင်းသက်လာတဲ့ Super Hornet F-18 တိုက်လေယာဉ်ကိုသူ့သားကမောင်းနှင်နေခဲ့ရဖြစ်ပါတယ်။အဲ့ကားထဲမှာပါဝင်တဲ့မင်းသမီး Jennifer Connelly ဟာလည်းလေယာဉ်စီးရမှာကိုအယံကြောက်ပါတယ်။ဒါကြောင့်မလို့တွန်ကျူစာသူ့ပိုင်တဲ့ P-51 Mustang လေယာဉ်နဲ့မင်းသမီးကိုတင်ခေါ်ပြီးတော့စီးရဲအောင်လို့တေချာလေးကျင်ပေးခဲ့လို့ဆိုထားပါတယ်။ပြီးတော့လေအဲ့ကားမှာရှေ့ကားကစံဝင်တခြင်းတွေကိုပြန်သုံးထားတာရှိပါတယ်။အဲ့ထဲကခန်နီလော့ကင်ဆိုခဲ့တဲ့နာမည်ကျော်ဒိန်ဂျာဆုံတခြင်းကိုပဲပြန်သုံးခဲ့ရဖြစ်ပါတယ်။ခန်နီလော့ကင်ကတော့ဒီကားအတွက်ဒိန်ဂျာဆုံတခြင်းကိုပြန်ပြီးတော့အသက်သွင်းပေးမယ်လို့ကမ်းလှမ်းခဲ့ပေမဲ့တွန်ကျူစာကငကိုမူလတခြင်းကိုပဲပြန်လှည့်ပြီးတော့သုံးစွဲခဲ့ရဖြစ်ပါတယ်။မိသားအလုံးထဲမှာတော့တွန်ကျူစာအရက်ပူတယ်လို့အများစုကသတ်မှတ်ထားပါတယ်။သူအရဟာ9ပေ9လမ်းမှ 1.9 မီတာပဲရှိပါတယ်။ဒါမဲ့ဒါဟာဖိုက်တာပိုင်လော့တွေမှာရှိတဲ့နဲ့တကယ်စံပြူအရက်သတ်မှတ်ချက်ဖြစ်တယ်လို့အများစုကတော့ဆိုကြပါတယ်။တော့ကန်ပထမကားဟာအရန်ကိုအောင်မြင်ခဲ့တဲ့အတွက် 1989 ခုနှစ်မှာတွန်ကျူစ်ကိုတော့ကန်ဒုတိယကားရိုက်ဖို့အတွက်ပရိုဂျူဆာတွေကလာရောက်ပြီးတော့စီယုံခဲ့ပါတယ်။တွန်ကျူစ်အနေနဲ့အဲ့ချိန်မှာဒုတိယကားဆက်ရိုက်ဖို့ဟာမဖြစ်နိုင်ဘူးလို့ယူဆခဲ့တဲ့အတွက်ငြင်းဆန်ခဲ့ပါတယ်။ဒါမဲ့2010ခုနှစ်မှာတော့ပရိုဂျူဆာဂျယ်ရီဘရုတ်ခိုင်မားနဲ့ပထမတော့ကန်ကားရဲ့မူရင်းဒါရိုက်တာဖြစ်တဲ့တိုနီစကော့တို့ဟာပြန်ပြီးတော့မှဒီဒုတိယကားရိုက်မယ်လို့ပြောလာတဲ့အတွက်တွန်ကျူစ်ဟာဇာတ်ကားမှာပြန်လည်ပါဝင်ဖို့အတွက်စိတ်ဝင်စားလာခဲ့ရဖြစ်ပါတယ်။ဒါမဲ့ဒါရိုက်တာတိုနီစကော့ဟာ2012ခုနှစ်မှာကိုတက်တည်သွားခဲ့တဲ့အတွက်အဲ့ရုပ်ရှင်ရိုက်ကူးဖို့အစီအစဉ်ဟာလုံးဝကမောက်ကမဖြစ်သွားခဲ့ရဖြစ်ပါတယ်။ဒါကြောင့်တိုနီစကော့ရဲ့ညီအကိုဖြစ်တဲ့ Ridley Scott ကိုရိုက်ဖို့တွန်ကျူစ်ကပြန်ပြီးတော့စီယုံခဲ့ပါတယ်။ဒါမဲ့လည်း Ridley Scott ဟာဇလန်းအသွာလာခက်သွက်သွက်ပောက်ကွဲမှုတွေတိတ်မြလို့နဲ့ခက်ကြမ်းကြမ်းဇာတ်ကားမျိုးဟာသူ့စတိုင်မဟုတ်ဘူးလို့ပြောပြီးတော့မှညင်းပယ်လိုက်တာဖြစ်ပါတယ်။ဒီတော့ကမ်မပရစ်ကိုရိုက်ခဲ့တဲ့ဒါရိုက်တာကတော့ဂျိုးဇက်ကိုဇင်စကီဖြစ်ပါတယ်။သူကတော့1980ခုနှစ်လောက်ကထွက်ရှိခဲ့တဲ့ရုပ်ရှင်တွေကိုနောက်ဆက်တွဲဒုတိယမြောက်ကားတဲ့အဖြစ်ရိုက်ကူးခဲ့ရမှာတော့နာမည်ကြီးခဲ့သူတစ်ယောက်ဖြစ်ပါတယ်။1986ခုနှစ်တော့ကန်ကိုသူကအခုတော့ကမ်မပရစ်ဖြစ်ပြန်လည်ရိုက်ကူးခဲ့ရဖြစ်ပါတယ်။ဒါပြင်မူလ1982ခုနှစ်အထွတ်ထရုံးဆက်ကားရဲ့ဒုတိယကားအဖြစ်ထရုံးလက်ကစီအနေနဲ့2010ခုနှစ်မှာဆက်လက်ပြီးတော့ရိုက်ကူးခဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ဒီတော့ကမ်မပရစ်ရုပ်ရှင်ဟာဆိုရင်တော့စုစုပေါင်းမိနစ်130ပဲရှိရလို့ဆိုပါတယ်။ရိုက်ကူးခဲ့တဲ့နာရီပေါင်းကတော့800လောက်ထိရှိပါတယ်။ဇာတ်ကားကိုရိုက်ကူးခဲ့သူဂျိုးဇက်ကိုဇင်စကီကတော့ Empire Magazine ကိုပြောခဲ့ရမှာသူတို့ရိုက်ကူးခဲ့တဲ့ရိုက်ချက်အလုံးပေါင်းဟာပီတာဂျက်ဆင်ရဲ့ Lord of the Rings ဇာတ်ကားအလုံးထက်များတယ်လို့ဆိုခဲ့ပါတယ်။ဇာတ်ကားအစပိုင်းတွန်ကျူစ်ဝစ်တဲ့ပုံပါဂျက်ကက်အနောက်မှာတစိုက်တွေအများပြပါဝင်ပါတယ်။အဲ့ထဲမှာတော့ထိုင်ဝမ်နဲ့ပတ်သက်တဲ့ပြန်တန်းရေးဆိုင်ရာအထိမ့်မှတ်တစိုက်တစ်ခုလည်းပါဝင်ပါတယ်။2019ခုနှစ်အဲ့ကစတဲ့မရိုက်ကူးခင်မှာတရုတ်ထန်ဆန့်ကုမ္ပဏီကရုပ်ရှင်ကုန်ကြငွေအလုံးရဲ့ 12.5% လောက်ထိပါဝင်ထားခဲ့ရရှိပါတယ်။ဒါကြောင့်သူတို့ရဲ့ကံကွက်မှုကြောင့်ပထမဆုံး promotion poster မှာအဲ့ဒီဒစိုက်ကိုဖြုတ်ပေးခဲ့ရပါတယ်။နောက်ပိုင်းမှာတော့ရုပ်ရှင်ရိုက်ကူးထားတဲ့ဒီဇိုင်းကိုတရုတ်အစိုးရမနှစ်သက်မှာဆိုတဲ့အတွက်ကြောင့်မလို့ထန်ဆန့်ကုမ္ပဏီဟာရုပ်ရှင်ထုတ်လုပ်ရေးမှာပါဝင်ရာကနေပြီးတော့ပြန်လည်နှုတ်ထွက်သွားခဲ့ပါတယ်။နောက်ပိုင်းအမေရိကန်တို့နဲ့ရုရှားတရုတ်တို့ဆက်ဆံရေးမကောင်းတဲ့အချိန်မှာတော့တရုတ်နိုင်ငံမှာလုံးဝပြလို့မရတော့တာထေချာသွားတဲ့အချိန်မှာအဲ့ဒီဒစိုက်ကိုပြန်လည်ပြီးတော့ထည့်သွင်းခဲ့ရဖြစ်ပါတယ်။ပြောဒီတော့ကမ်မပရိယုတ်ရှင်ကြီးတဲ့သူတို့ထောက်ပြခဲ့ရရှိပါတယ်ရှင်။
အရာကတော့သူတို့စစ်သည်မော်ရီကနေပြီးတော့တုံဟော့ကျူးတုံးကြီးတွေနဲ့လေရင်ပြတ်တုံးတွေကိုဘာလို့မပြတ်တယ်လဲဆိုရဲမေးခွန်းဖြစ်ပါတယ်။အဲ့လိုဆိုရင်သူတို့လေရင်တွေအနေနဲ့သတ်မှတ်ပြတ်မှတ်ကိုဝင်ရောက်ပစ်ခတ်ဖို့အတွက်အရန်ကိုလွဲကူသွားခဲ့မှာဖြစ်ပါတယ်။ဒါပေမဲ့လည်းဒီလေရင်ပြတ်တုံးကြီးဆမ်နီယာတွေဟာပြတ်မှတ်အေရီးယားနဲ့အရန်ကိုကတ်လွန်းတဲ့အတွက်ကြောင့်မလို့ပထမဆုံးတုံဟော့တုံးကြီးတွေနဲ့လေရင်ပြတ်တုံးကြီးတွေဆမ်နီသုံးခဲ့မယ်ဆိုလို့ရှိရင်ဖုံတွေမီကိုတွေတောက်လျှောက်ထားမှာဖြစ်ပြီးတော့ပြတ်မှတ်ကိုထိဖို့အတွက်အရန်ကိုခတ်ခဲသွားမှာဖြစ်ပါတယ်။ပြောလေအဲ့လိုပြစ်ထားပြီးတော့ထနေတဲ့ဖုံနေမိကိုရိစတာရိဟာလင်းရဲ့ကျက်အင်ဂျင်တွေကိုဝင်သွားခဲ့မယ်ဆိုရင်တော့လင်းရင်ပြဲကြတဲ့အထိဖြစ်သွားနိုင်တဲ့အတွက်ကြောင့်လို့အများစုကတော့ထောက်ပြကြပါတယ်။ဒီအုပ်ရှင်ဟာဆိုရင်တော့တရုတ်မှာပြသခွင့်မရဘဲနဲ့ယုံတင်ဝင်ငွေ1ဘီလီယံကျော်ရတဲ့ကားတွေထဲကတကားပါဝင်ဖြစ်ပါတယ်။ဒီကားဟာယုံတင်ဝင်ငွေ1ဘီလီယံကျော်ရတဲ့ပြင်စမမြောက်ကားဖြစ်ပြီးတော့သူ့ရှေ့က၄ကားကလည်းတရုတ်မှာပြသခွင့်မရဘဲနဲ့ယုံတင်ဝင်ငွေ1ဘီလီယံကျော်အောင်ရရှိခဲ့ပါတယ်။အဲ့ကားတွေကတော့2006ခုနှစ်ကထုတ်ခဲ့တဲ့ Pirate of Caribbean, Desmond Chess ရဲ့ကား2008ခုနှစ်ကထွက်ခဲ့တဲ့ The Dead Knight 2019ခုနှစ်ကထုတ်ခဲ့တဲ့ Joker နဲ့2021ခုနှစ်က Spider-Man No Way Home စတဲ့ဇာတ်ကားတွေဖြစ်ပါတယ်။ Tom Cruise ဟာ2014ခုနှစ်ကထွက်ရှိခဲ့တဲ့ Age of Tomorrow ဇာတ်ကားရိုက်ကူးစဉ်မှာ Britain က Formula 1 Champion Lewis Hamilton နဲ့ယင်းနှီးခဲ့ပါတယ်။ Lewis Hamilton ကပထမဆုံး Token ကားရဲ့လုံးဝအယူမှုပရိသတ်တစ်ယောက်ဖြစ်ပါတယ်။ဒါကြောင့်မလို့သူဟာနောက်ထပ် Token ကားထွက်ရင်ဧည့်သည်တရုတ်ဆောင်အဖြစ်နဲ့ပဲဖြစ်ဖြစ်ပါဝင်ခွင့်ရချင်တယ်လို့ Tom Cruise ကိုအမြဲတမ်းဆိုခဲ့တာဖြစ်ပါတယ်။တကယ်လေဒုတိယကရိုက်ကူးတဲ့အချိန်မှာတော့တွန်ကျူးစ်ဟာသူ့ရဲ့ဂရိအတိုင်းလူးဝစ်ဟာမီတန်ကိုဧည့်သည်တရုတ်ဆောင်အဖြစ်ပါဝင်ရိုက်ကူးဖို့အတွက်ဖိတ်ခေါ်ခဲ့ပါတယ်။ဒါပေမဲ့လည်းသူဟာဖော်မြူလာ1ပြိုင်ပွဲအတွက်ပြင်ဆင်မှုတွေပြုလုပ်နေရတဲ့အတွက်လူးဝစ်ဟာမီတန်ဟာစိတ်မကောင်းခြင်းကြီးစွာနဲ့ပဲဧည့်သည်တရုတ်ဆောင်အဖြစ်ပါဝင်နိုင်ခဲ့ခြင်းမရှိပါဘူး။ဒါရိုက်တာဂျိုးဆက်ကိုဇင်စကီနဲ့မင်းသားတွန်ကျူးစ်ကတော့ဒီတော့ကန်ကမရိုက်ခင်ပထမတကားမှအတူတူပါဝင်ခဲ့ပူပါတယ်။အဲဒီကားကတော့2013ခုနှစ်မှာထွက်ရှိခဲ့တဲ့ Oblivion ဆိုတဲ့ရုပ်ရှင်ဖြစ်ပါတယ်။တွန်ကျူးစာအဲရုပ်ရှင်ရိုက်ကူးနေစမှာပဲသူရဲ့အသက်60ပြည့်မွေးနေ့ကိုကျင်းပပေးခဲ့ရဖြစ်ပါတယ်။ဒီတော့ကမ်မပရစ်ကားမှာဆိုရင်တော့နောက်ခံ Green Screen နဲ့ CGI သုံးစွဲတဲ့နှုံးကိုလုံးဝ short ချထားပါတယ်။တမင်ဦးကျပုံစံနဲ့ပဲရိုက်ကူးခဲ့ရဖြစ်ပြီးတော့အရန်ကိုအနည်းများလို့နဲ့ရိုက်ချက်တွေကြမှသာမောင်ခန်းကိုအောက်ခံ Green နဲ့ထင်းပြီးတော့မှနောက်ခံ Green Screen နဲ့ရိုက်ခဲ့ရဖြစ်ပါတယ်။ဒီတော့ကမ်မပရစ်ကိုရိုက်ကူးခဲ့တဲ့ Director Joseph Kosinski ကတော့1986ခုနှစ်ပထမဆုံးတော့ကန်ရုပ်ရှင်စတင်ထွက်ရှိစဉ်တုန်းကတော့သူရဲ့အသက်ဟာ12နှစ်ပဲရှိပါသေးတယ်။ပြောတော့ကမ်မပရစ်တာ Star Wars ဇာတ်ကားတွေကဇာဝင်ငန်းတချို့နဲ့တူတယ်လို့လည်းရုပ်ရှင်ပရိသတ်တချို့ကထောက်ပြထားတာလည်းရှိပါတယ်။သူဟာပြင်မှတ်ကိုရှိုးရီဂျာတွေကနေပြီးတော့တောက်လျှောက်ပြန်တန်းပြီးတော့3မီတာပဲကျယ်တဲ့အပေါက်ထဲကိုဝင်အောင်ပြစ်တာရီ။ဂျာမလည်းလေရင်ပြက်လက်နဲ့တောက်လျှောက်ချထားတဲ့ပုံစံအလုံးဟာ Star Wars တွေကဇာဝင်ခန်းနဲ့အကြမ်းမြင်းအဖြစ်တော့တူတယ်လို့ပြောလို့ရပါတယ်။ရုပ်ရှင်ကတော့စုစုပေါင်းကုန်ကြမ်းငွေအမေရိကန်ဒေါ်လာတန်180လောက်ထိကုန်ကြခဲ့ရဖြစ်ပါတယ်။ပထမတော့ကန်ကားကိုရိုက်ခဲ့တုန်းကတော့ကုန်ကြမ်းငွေဟာအမေရိကန်ဒေါ်လာ15သန်းပဲဖြစ်ပါတယ်။ရုပ်ရှင်ထဲမှာတော့ Mapritha Dexter လေးရင်ကိုအတန်ထက်စဲစားထိမြင်အောင်လို့မောင်းနေပြထားတာမျိုးရိုက်ပြထားတာရှိပါတယ်။ဒါမှမဟုတ်2022ခုနှစ်အထိတော့ကမ္ဘာပေါ်မှာအမြန်ဆုံးလေရင်ဟာ Lockheed Martin ရဲ့ SR-71 Black Belt လေးရင်ပဲဖြစ်ပါတယ်။သူကအတန်ထက်3စားကျော်အောင်ပြန်တက်နိုင်ပါတယ်။ဒါကတော့လူကိုယ်တိုင်မောင်းနေတဲ့လေရင်ဖြစ်ပါတယ်။လူမပါဝင်တဲ့ NASA ကလေရင်ကတော့အတန်ထက် 6.6 စားထိမြင်အောင်လို့ပြန်တက်နိုင်ခဲ့ပူးတယ်လို့ဆိုထားတာရှိပါတယ်။အာကာသယာဉ်တွေအများစုကတော့အတန်ထက်စဲစားမကမြင်အောင်ပြန်တက်နိုင်ပါတယ်။ဒါပေမဲ့သူတို့ပြန်တန်းနိုင်တာကတော့လေရုထဲမှာမဟုတ်ပါဘူးအာကာသထဲမှာဖြစ်ပါတယ်။ပထမဆုံးတော့ကန်အခန်းကိုပြန်ရောက်တဲ့အချိန်မှာဂိတ်ဝတ်မှာရပ်ထားတဲ့ F-18 တိုက်လေယာဉ်ဟာ1986ခုနှစ်တော့ကန်ကားကမက်ပရစ်စီခဲ့တဲ့လေယာဉ်ပဲဖြစ်ပါတယ်။အဲ့လေယာဉ်ရဲ့လေတရဲစီးရဲ့ဖန်ပေါင်းကြောင်အောင်မှာသူ့ရဲ့နာမည်ကိုရေးထားပြီးတော့သူပြစ်ချခဲ့တဲ့လေယာဉ်3ဆင့်အတွက်အထိမ်းမဲ့လေယာဉ်3ဆင့်တစ်စိတ်ပုံစံရိုက်ထားတာကိုတွေ့ရှိရပါလိမ့်မယ်။ဒါပေမဲ့လည်းအဲ့ဒီအခန်းကိုထွေလာထဲမှာပဲပြသခဲ့ပြီးတော့ရုပ်ရှင်ပြသချိန်မှာတော့ဖျက်တောက်ထားခဲ့ပါတယ်။မက်ပရစ်ကားပထမကားမှာတော့ရန်သူလေရင်3ဆင်းကိုပြစ်ချနိုင်ခဲ့ပါတယ်။ဒုတိယကားမှာတော့သူဟာနောက်ထပ်2ဆင်းကိုပြစ်ချနိုင်ခဲ့ပါတယ်။ဒါကြောင့်မလို့သူဟာ Fighter Flying Ace ဆိုတဲ့နာမည်ကိုပေးဖို့အတွက်တင့်တော်တယ်လို့အများစုကတော့သတ်မှတ်ပါတယ်။ဒါဟာရန်သူလေရင်5ဆင်းကိုပြစ်ချနိုင်တဲ့လေတရဲကိုသတ်မှတ်တဲ့အမည်တစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့ဒုတိယကားဟာပထမကားထက်ဆိုင်တော့ကွဲပြားချက်တွေရှိပါတယ်။ပထမကားမှာမက်ပရစ်ကားရန်သူလေရင်မက်ကတီကိုဒုံးကျည်ပဲအသုံးပြုပြီးတော့ပြစ်ချခဲ့ရဖြစ်ပါတယ်။အဲ့ဒီမှာ F-14 တိုက်လေယာဉ်က M-61 Bogan ဆက်အမြောက်ကိုလုံးဝသုံးစွဲခဲ့ခြင်းမရှိပါဘူး။ဒါအမှန်တိုင်းပြောရရင်တော့ Token တင်တဲ့ဤမန်းချက်နဲ့တခြားစီဖြစ်ပါတယ်။ Token ဟာလေယာဉ်အနေနဲ့ရန်သူနဲ့လုံထွေးတိုက်ခိုက်ရာမှာစစ်တပ်ကိုတုံးချပြီးတော့ပြေးချနိုင်အောင်လို့လေ့ကျင့်ပေးထားတဲ့တင်တန်းကြောင်းဖြစ်ပါတယ်။ဒုတိယက Token Mapbrick မှာတော့ Mapbrick ရန်သူလေယာဉ်နှစ်စီးလုံးကိုစစ်တပ်အသုံးပြုပြီးတော့ပြေးချခဲ့ရဖြစ်ပါတယ်။ Mapbrick ရုပ်ရှင်နှကားလုံးမှာသူနဲ့အခင်အားဆုံးသူအခြေရဆုံးတငယ်ချင်းတွေကိုလည်းဆုံးရှုံးခဲ့ရပါတယ်။1986ခုနှစ် Token ပထမကားမှာတော့မက်ပရစ်ကားသူ့ရဲ့တငယ်ချင်းဖြစ်တဲ့ Goose ကိုဆုံးရှုံးခဲ့ရပါတယ်။ဒုတိယကားမှာတော့ပထမပိုင်းမှာပြိုင်ဘက်ဖြစ်ပေမဲ့နောက်ပိုင်းမှာတော့အရန်ကိုခင်မင်သွားခဲ့တဲ့တငယ်ချင်းတစ်ယောက်ဖြစ်တဲ့ Iceman ကိုဆုံးရှုံးခဲ့ရတာဖြစ်ပါတယ်။ပထမကားတော့ကန်းဟာ American Dollar 15သန်းပဲကုန်ကျခဲ့လို့ဆိုထားပါတယ်။ပထမကားထဲမှာ Director Tony Scott ရဲ့နာမည်ကျော်ရိုက်ချက်တစ်ခုရှိပါတယ်။အဲ့ဒါကတော့ရိုက်ကူးစဉ်မှာ Director Tony Scott ဟာ
လေဝင်တော့မဲ့နေလုံးကြီးကိုနောက်ကန်ထားပြီးတော့လေရင်တင်သင်းမောပေါ်မှာတိုက်လေရင်နဲ့အစင်းတက်လို့တဲ့အခန်းကိုရိုက်ဖို့အတွက်ဆန္ဒရှိခဲ့တာပါ။ဒါကြောင့်မလို့အဲ့ဒီခန်းကိုရအောင်ရိုက်ဖို့အတွက်လေရင်တင်သင်းမောကိုပြန်လှည့်ဖို့အတွက်သူကလေရင်မှုကိုတောင်းဆိုခဲ့ပါတယ်။အဲ့လိုပြောတော့လေရင်တင်သင်းမောတာဝန်ခံကသူ့ကိုဒီလိုမျိုးပြန်ပြီးတော့မောင်းဖို့အတွက်ဆိုရင်တော့အမေရိကန်ဒေါ်လာ25,000လောက်ထိပေးမှသာလျှင်သူတို့အနေနဲ့ကုန်ကြမဲ့စရိတ်ကိုကာမိလိမ့်မယ်လို့ဆိုပါတယ်။ဒါကြောင့်မလို့ထိုနီစကောက်ထာကုန်ကြစီရဲ့အမေရိကန်ဒေါ်လာ25,000ကိုချက်လက်မှတ်နဲ့အဲ့လေရင်တင်သင်းမောရဲ့ကပတင်ကိုပေးပြီးတော့မှပြန်လည်ရိုက်ကူးခဲ့ရပါဒီလိုမျိုးပတ်စံအကုန်ခံရိုက်ကူးခဲ့တာဟာတကယ်လည်းအကျိုးရှိခဲ့ပါတယ်နေဝင်တဲ့အချိန်လေးရင်အတက်ဆင်းရိုက်ချက်ဟာနာမည်ကျော်တော့ဂန်ကားရဲ့နာမည်ကျော်မြင်ကွင်းတစ်ခုဖြစ်လာခဲ့ပါတယ်အဲ့မှာရိုက်ကူးခဲ့တဲ့ FAADE FFA 18 Series E နဲ့ F Model လေးရင်ဒီအလုံးအတွက်သူတို့ဟာတနိုင်ငံလုံးကလေရင်အစင်းပေါင်း20လောက်ထိကိုတောင်းခံခဲ့ရတယ်လို့ဆိုထားပါတယ်ဒါရိုက်တာအနေနဲ့ကတော့ဘဲလေရင်ဘဲပုံစံဟဲမတ်တွေစုတွေစသဖြင့်ပုံစံအများပြားကိုတောင်းဆိုခဲ့ပါတယ်။ပြောလေအဲ့ကားထဲမှာမင်းသားစီခဲ့တဲ့ F14 Tomcat တိုက်လေရင်ကိုလုံးဝသုံးစွဲလို့မရခဲ့ပါဘူး။ဘာလို့လဲဆိုတော့ American ပိုင်း F14 တိုက်လေရင်တွေကိုအနားပေးခဲ့လို့ဖြစ်ပါတယ်။ဒါကြောင့်မလို့သူတို့ဟာ California မှာရှိတဲ့လေကြောင်းနဲ့အာကာသပြရိုက်ကတဆင့်ကျန်ခဲ့တဲ့နောက်ဆုံး F14 တိုက်လေရင်တဆင့်ကိုလေတပ်ကနေအသုံးပြုခွင့်တောင်းခံပြီးတော့မှရယူခဲ့ပါတယ်။ပြောအဲ့လေရင်ကိုတစားစီဖြုတ်ပြီးတော့မှရိုက်ကူးရရှိတဲ့နေရာကိုတည်ဆောင်လာကပြန်လည်တက်ဆင်ပြီးတော့မှသုံးစွဲခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့အဲ့လေရင်မှာအင်ဂျင်လည်းပါဝင်ခြင်းမရှိပါဘူး။အဲ့တော့ F14 စီးပြီးတော့မောင်းနေတဲ့ဇက်ဝင်ကန်အလုံးဟာ CGI နဲ့ပြုလုပ်ထားတယ်လို့ယူဆလို့ရပါတယ်။ပြီးတော့ F14 တိုက်လေရင်တွေကိုရိုက်ကူးရေးမှာသုံးစွဲခဲ့တဲ့အတွက် Producer တွေအနေနဲ့လေတက်ကိုပြန်တန်းချိန်တနားရီကြာတိုင်းမှာ American Dollar 11,384 Dollar ထိရှင်းခဲ့ရတယ်လို့ဆိုပါတယ်။လေတရဲကောင်းကနေကနေရိုက်တဲ့မျက်နှာရိုက်ချက်မဟုတ်တဲ့ပြင်ပရိုက်ချက်အများစုကိုတော့လေတက်ကလေတရဲတွေကမောင်းနှင်ခဲ့ရပဲဖြစ်ပါတယ်သူတို့ရိုက်ကူးခဲ့တဲ့လေယာဉ်တင်သင်းမောကတော့ USS Embraer Hinlinkun လေယာဉ်တင်သင်းမောပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့အစားဆုံးလိုက်ပါကြည့်ရှုပေးလို့လည်းအားလုံးကျေးဇူးတင်ပါတယ်ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ပရိသတ်တို့ရဲ့ထင်မြင်ယူဆချက်တွေကိုလည်း comment မှာရေးသားပေးခဲ့နိုင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြတာပေါ့ရှင်